စောကြီးပါဘုဒ္ဓနာမကတော့နိုင်ပါโอเคကျွန်တော်ဒီတစ်ပတ်ဥခိုင်ထုတ်ဝေးမှာပေါ့နော်ကျွန်တော်နဲ့လည်းလိုက်မယ်ပေါ့နော်ပိတ်သက်အားလုံးလည်းဂျာဝူဗီဇာတော်တော်များများဂျာဝူဗီဇာတချင်ပေါ့နော်တော်တော်မှပောက်ခဲ့တဲ့တချင်ပေါ့အဲတချင်လေးတစ်ပုဒ်ကျွန်တော်ရွေးလာပါတယ်ဘရောဆင်မှာအခက်အခဲလေးရှိပါတယ်ကျွန်တော်တချင်ဟိုပါပေါ့နှုတ်လေးတွေမမှန်သေးတာပေါ့နော်တချို့နှုတ်လေးတွေမမှန်သေးတာအားလေးတွေခက်ခဲရှိပါတယ်တခြားခက်ခဲရောအထွေထွေရှိပါဟုတ်နော်အဓိကနှုတ်လေးနဲ့ဒီအရင်ထဲကိုရောက်တစ်ထက်ရောက်အောင်နော်ပို့ဖို့အားအားလေးနှစ်ခုပေါ့နော်အဓိကအဖြစ်အားလေးပါပဲဟုတ်ကဲ့အားလေးလည်းကျွန်တော်တကယ်နေချင်တော့ကျွန်တော်အကောင်းဆုံးပြင်ဆင်ပြီးတော့ဖြောပြပါမယ်ဟုတ်ပထမပတ်ထက်ကျွန်တော်ဒုတိယပတ်ပို့ပြီးတော့စူးစမ်းရပါတော့အခုတတိယပတ်မှာကျွန်တော်ဂျန်နယ်ရှင်းနှစ်ပတ်စလုံးတော့ပို့ပြီးတော့အများကြီးစူးစမ်းထားပါတယ်အဲ့ဒါတော့ performance show ကြတာနေတွေ့ရမှာ